ဆမတ်စတောကောင်းအကြံလောဆမဝိဒါပထမဝနီယာကလာပကပောက်ခိတာဆမတ်စတောအကြံလောလေဟာဒေလကအိုင်လူဒါကြောင်ယေတလူဒါကြောင်အောက်ဘို့ကြောင်မာဆန်လူဒါကြောင်ဆမတ်စတောအောက်ကြောင်ဖီလန်လူဒါစတီယာနာတင်ကြောင်အခေါ်အတားအောက်ကြောင်ဆလဖာယောထောလို့ကြောင်လေဟာဒေလကအိုင်ကွီလူဒါကောအဟောလူဒါဆလဖာယောထောလို့ဖန်ဆက်စကွီတဲ့ဆမတ်စတောအောက်ကြောင်အဟောလူဒါဆွာဘူးရေတောင်းတော့ဆမတ်စလာတဲ့ဆလစ်ချက်လေးထောင်ကောက်
Semua setono agen itu berapa pengacara lo? Semua seto ia sabu sedu sedari sekar sekai no pertemuan ia kla kaiter lani balo. Seno jauh pertemuan di bodoh itu apa semua selagau oga selitan lita oga berapa wata semua seto kuari la sini. Moyo cepat cido tanlo dia. Mungkin yo, yang itu roti apa nanti segai no mudah toyo lah. Lekai kau mungkin ni nama mudah hari tu lah. Still ada lah payah nala. Sekusi dah lah.